မင်းသမီးလေးကခဏကြာမှပဲပြန်လေတတိရလာခဲ့ပါတယ်မင်းသမီးလေးရဲ့မိခင်ကသူမမှာကုသနိုင်စွမ်းရှိတဲ့အစွမ်းလေးပါရှိတာကြောင့်ကိုပါကိုပြန်လေကုသဖို့တိုက်တွန်းခဲ့ပြီမယ်မင်းသမီးလေးကတော့သူမမှာအဲ့ဒီလိုအစွမ်းမျိုးမရှိကြောင်းနဲ့အခုချိန်မှာကြောက်ကက်အစာထိုးဖို့သာလိုအပ်နေပြီဖြစ်ကြောင်းမျက်ရည်လဲလွဲနဲ့ပြောပြခဲ့ပါတယ်မင်းသားလေးကတော့သူမကိုစိတ်မပူဖို့နဲ့မိဘတွေကကူညီမှာပါလို့နှက်သိမ့်ပေးခဲ့ပါတယ်ဒါပေမဲ့ဆရာဝန်ကသူမရဲ့မိဘနှစ်ပါးစလုံးဟာကြောက်ကလူတန်းဖို့အတွက်အဖြေကိုက်ညီတယ်လို့ပြောလိုက်တဲ့အခါမှာတော့မမျော်လင့်ထားတဲ့အခြေအနေတွေဖြစ်ပေါ်လာခဲ့ပါတယ်သူမရဲ့ဖခင်ဖြစ်သူကငါကငယ်သေးတယ်ကြောက်ကအလိုမခံနိုင်ဘူးလို့ညင်ဆန်ခဲ့တယ်လို့မိခင်ဖြစ်သူကလည်းငါလည်းမလူနိုင်ဘူးလို့ပြသားသားပြောဆိုခဲ့ပါတယ်မိဘတွေရဲ့အတားဆန်တဲ့စကားတွေကြောင့်မင်းသမီးလေးဟာအလွန်အမင်းဝမ်းနည်းကြေကွဲခဲ့ရပြီးသူမရဲ့ကံကြမ္မာကိုသူမကိုယ်တိုင်တောင်မယုံကြည်နိုင်လောက်အောင်ထက်ခဲ့ရပါတယ်သူမရဲ့အနာမှာအမြဲရှိနေပြီးတဲ့မင်းသားလေးကတော့မိဘတွေရဲ့လုပ်ရအပေါ်အံ့ဩတုန်လှုပ်သွားခဲ့ပါတယ်မင်းသမီးလေးဟာသူမရဲ့အသက်ကိုကယ်တင်ဖို့အတွက်မိဘတွေစီကနေအကူအညီတောင်းခံခဲ့ပေမယ့်အတားကြီးလွန်တဲ့မိဘတွေကတော့သူမကိုဝမ်းထုတ်ဝမ်းဖို့တခုလိုသဘောထားပြီးကြော်ခိုင်းသွားခဲ့ကြပါလေ